စရာပိုင်းဗျာဒီကပါပြီးသားလုံးမိထားပါအဲ့ဒါဥပီးရင်တို့တွေတိတ်တိတ်တိတ်လိုက်ရုံပဲပေါ့လို့စိတ်ခွင့်ရင်မထားနဲ့ဥပီးရင်နာရအောင်မှာနာပြီးမှတေးရမှာမနာဘဲနဲ့ဘာလို့မှမတေးဘူးတလုံးမိထားခုမှဥလူကောင်းလို့နောက်နာလူကောင်းလာတဲ့လာဦးမှာတေးလူကောင်းလာမှာလမ်းဆုံးအောင်မှာတလုံးမိထားပါအဲ့ဒီဥနာတေးပေးတွေဆုံးတွေ့နေတဲ့ခန္ဓာကြီးဘာကြောင့်မများရနေပါလဲဆိုတော့ကံနေကြိုးစားကြရတယ်ကိုကံနေကြိုးစားကြရတယ်ကိုဘာဖြစ်လို့ကြိုးစားလဲမရမနေနိုင်ငါပဲကိုလူကျင်တာကတဏှာဟုတ်ရအောင်ကြိုးစားကကုသိုလ်တင်ခါရအဲ့တော့မတိကြရကအဝိဇ္ဇာဘယ်လိုမိထားပါဒါမို့သူဂရိခန္ဓာမှာအဲ့တော့တဏှာချဲလဲသူဂရိခန္ဓာဒုဂရိခန္ဓာခန္ဓာဖြစ်ကြမှာတဏှာချဲလဲတယ်အဲ့ဒါလေးမနေ့ကရှင်းခဲ့ပြီပြီနော်အဲ့တော့သင်္ခါရနဲ့ကာမဘောကတူလိုပေါင်းတော့ကာသင်္ခါရကာယသင်္ခါရဝတိသင်္ခါရမနောသင်္ခါရကိုသင်္ခါရကယုံနာခန္ဓာဖြစ်အောင်မပြုပြင်တတ်တယ်။နိဗ္ဗာန်ဖြစ်အောင်မပြုပြင်တာဘူး။ဒုက္ခဖြစ်အောင်မပြုပြင်တတ်တာ။ဒုက္ခဖြစ်အောင်မပြုပြင်တာဘူး။လောမေထားပါ။နောက်တဏ္ဍာနဲ့ဥပါဒကအနုနဲ့အရင်အသေးနဲ့ကြီးပဲခွာသေး။အဲ့တော့တဏ္ဍာတလုံးလောမေထားပါ။ဒါလို့နားလေထားပါ။အဲ့ဒါမနေ့ကရှင်းနေပြီ။အဲ့တော့အတ္တညာကပြန်မှဆိုရုပ်ခန္ဓာတကူလည်းမရှိဘူးလား။နာခန္ဓာလေးပါရှိပါသလားအဲ့ဒါလည်းဘယ်သူကောက်ကြည့်ပို့ထားတဏှာကောက်ကြည့် तू ကဘာကိုအပြည့်မြင်ဘာကိုလိုခြင်းဘယ်ခန္ဓာကိုမလိုခြင်းဒီမှာယူပါဟုရပုံညာပိဋိံခါရ तू မလိုခြင်းတဲ့ရုပ်ခန္ဓာနာကအဲ့နာခန္ဓာလေးပါပဲကြ तू လိုခြင်းတဲ့ရုပ်ခန္ဓာတိဆောက်ပေးရဘာပေါ်လားဒါပေမဲ့အပညာသာခန္ဓာတို့ကဘာသေးစားမသိကြတာကလိုခြင်းတာကရအောင်ကြိုးစားကြတာကယူပါဝသောဗုံညာပိသင်္ခါရအကျုပ်ပြီးအတင်ညာကမြမအတွင်းနာကဥနာတိဒုက္ခဒေသာနောက်ကအယူပါလေးပုံကြတော့ရုပ်ခန္ဓာရှိပါသလားမရှိပါဘူးနာမ်ခန္ဓာလေးပါတယ်မရှိဘူးလားမရှိပါဘူးဒီဒီတဏကဘယ်ခန္ဓာကိုသူမလို့ခြင်းဘယ်ခန္ဓာကိုသူလို့ခြင်းဒါတော့မှဒီအာနိသာပိသင်္ခါရကသူမလို့ခြင်းရုပ်ခန္ဓာပဲကြသူလို့ခြင်းနဲ့နာမ်ခန္ဓာလေးပါတိဆောက်ပေးရပါဘောလားဒါပေမဲ့အယူပါလေးပုံသားလို့ခန္ဓာကဘာဒေသာမတိကြတာကလို့ကျင်တာကကြောင်ကျူစားကြတာကအာနိသာပိသင်္ခါရအကျူပိကအာယူဘဗျမတို့ခန္ဓာအတွင်သားကဩနာတိဒုက္ခသစ္စာဒါမနဲ့ကရှင်းနေပြီဟောခမဲကျူတို့လှည့်ရောက်လာပြီခမဲကျူတို့ကြတော့ခန္ဓာ၅ပါးစုံတဲ့ဘုံနေအဲ့တော့ပင်စဝေါကာရဘုံလို့ခေါ်သည်ဝေါကာရကခန္ဓာပါပဲနော်အတ္တညာသာဗျမကြတော့ဧကဝေါကာရဘုံအာယူဘဗျမလေးဘုံကြတော့စတုဝေါကာရဘုံခမဲကျူတို့ကပင်စဝေါကာရဘုံသူတို့နားလည်ထားပါပင်စာဟောကာရဘုံဆိုတော့ရုပ်ခန္ဓာလည်းမပြင်းနိုင်နာမ်ခန္ဓာလည်းမစွန့်နိုင်ရုပ်ခန္ဓာမပြင်းနိုင်တော့လေရုပ်ခန္ဓာကထွက်ချင်တာထွက်ပါသေးဟုတ်လားဓွာလာကိုဘကထွက်ချင်တာထွက်ပါသေးအကုန်လုံးအတုပရိတဲ့ပဲသူတပ်ပေဓမ္မအတုပရုပ်ခန္ဓာတွေပဲသူတို့ရောဘာပေါက်ထားပါနောက်တကကိရိတာကလည်းညီပေါက်တယ်မဟုတ်ဘူးမုတ်ပေါ်ကြလာတာမဟုတ်ဘူးတိတ်ခေါင်းပေါက်တယ်မဟုတ်ဘူးနာမ်ခန္ဓာမွေးမြူထားတာတွေသူလုံးမိထားပါဒါပြန်နံခန္ဓာထဲမှာကိဋ္တတာတွေအပြည့်နော်အနုတ္တိယသဘောနဲ့ပြည့်နေတယ်သဘောပေါက်တာပါအဲလောဘမပန်းတော့လောဘအာယုန်နဲ့တွေ့ခင်ဗျားတို့ထောင်းထောင်းထားပိတ်တာပုံရောက်ကြမှာပေါ့ဒေါသဖြစ်တဲ့အာယုန်နဲ့တွေ့ဒေါသဖြစ်ကြမှာပေါ့ဒါနံခန္ဓာထဲမှာတူမိတဲ့သဘောနဲ့ရှိနေလို့သလုံးမိထားပါဒါမှအာယုန်တို့ကတိုက်ဆိုင်နေတိုက်ဆိုင်နေကိဋ္တတာတွေထောင်းထထိုးထိုးတာလဲတို့ထွက်လာသဘောတွေ့မကိဋ္တတာမွေးမြူသမနံခန္ဓာအတုပတ်တွေပြည့်နေတဲ့ကရုပ်ခန္ဓာရုပ်ခန္ဓာမပြည့်နိုင်ရင်မပြည့်နိုင်ရင်လေအတုပါဒိနဲ့နှစ်ပါးလုံးလို့ပြီးကြပါမရလားဒါမှမဟုတ်မပြည့်နိုင်တဲ့အလုပ်တွေမပြည့်နိုင်တဲ့ဒုက္ခတွေဘယ်သူကပေးရုပ်ခန္ဓာကပေးဒါမျက်နှာသေလို့လည်းမပြည့်ဘဇဆေးလို့လည်းမပြည့်ဒီကိုယ်လုံးလည်းဆေးကြောလို့မပြည့်ဘူးတုတ်သင်းလို့မပြည့်ဘူးနားနိုင်လို့လည်းမပြည့်ဘူးနှောင်းတုတ်သင်းလို့လည်းမပြည့်ဘူးအဲ့မပြည့်တဲ့ဒုက္ခတွေဘယ်သူပေးနေရုပ်ခန္ဓာကပေးနေဒီလိုမှမတုတ်သင်းမပြည့်ပြမှာဆိုလို့ရင်လေခင်ဗျားတို့ဟုတ်ပါလားလက်ထားတွေတော့ဝဲလောက်တယ်လာတော့ဝဲတော့တယ်ပြည့်ပြည့်နိုင်မှာမှတန်ရှင်းစရောင်ရောင်တင့်တယ်တရောင်ရောင်ဟန်ဆောင်နေတာနော်သလိုမိထားပါအဲ့တော့ရုပ်ကိုယ်တည်းပြည့်ပြည့်နံကုန်မပြည့်ပြည့်လို့ရှင်လေနံတွဲပြည့်ဒီကိလေသာကအပယ်လေးကဆွတ်ခေါ်သွားမှာတို့ခန္ဓာ၅ပါးဆိုတော့ကရေမျိုးတွေရေမျိုးတွေရေရဲ့သဘာဝကမြင့်ရကနေရာကိုစီးဆင်းတာဒါရေရဲ့သဘာဝတို့မြင့်ရကနေရာစီးဆင်းပုံများပြည့်ပြည့်ပေးတာလိုအောင်မလားเออยีမျိုးတွေဒီလိုအောင်မိထားပါနေ့ရက်ကမြင်ရပြန်ဆန်တဲ့ပို့ကြတော့တမန်နေစေပိယမြောင်းကြီးမြောင်းကြီးတွားရဖောက်ရပြုတ်ပြင်းတွေအများကြီးမလို့ပါဘူးလား
ตัวเดี๋ยวดีๆบ่ต้องเจ๊ะๆซันแต่มาแล้วบ่ปิ่บเนี่ยไอ้เฉยไม่เป็ดซี้กินเลยบ่ปิ่บเนี่ยเตียก็แล้วไม่เป็ดซี้มาแล้วเป็ดซี้มาล่ะเป็ดซี้มาปิ่บเนี่ยก็ตินคาระเป็ดซี้ระก็อนิจจาแล้วบ่ป่าวทาบ่าเออปิ่บเนี่ยไอ้เฉยกงโลเป็ดซี้หยังเสยจุบ่าวไปดีๆเอาเป็ดเปลี่ยนซี้มาแล้วไม่อยากเปลี่ยนซี้ว่ามาบ่ดีตัวบ่เป้โหล่ะนั่นแต่เป็ดซี้กินเลยซะไอ้เป็ดลิบ่าวจะซั่วคนเนี่ยนั่น
တော့တတ္တဝါတွေစိတ်ကလည်းပုထုဇဉ်တို့စိတ်ဆိုတာကပါပသိမ်းရမတိမနောမနောဘေကိတ္တတခုမှမပင်မရှာနေတဲ့ပုထုဇဉ်တို့စိတ်သည်ပါပသိမ်းမကောင်းတဲ့မူတ္တရမတိမူလောဤမကောင်းတဲ့ဘာမှမဟုတ်လို့စိတ်အဲ့စိတ်ပိုင်ရှင်တွေတပည့်မကောင်းတဲ့စိတ်ကဆွဲဆောင်ရပါနေရခွင့်ကျိုးတွေအပယ်လေးပါးကတက်เสียရှိပါမရလားတပည့်သူတို့ကောင်းတဲ့သူတို့ကောင်းလဲဆိုတာဂျုတ်ခန္ဓာလဲပြုပြင်ရတယ်နာမ်ခန္ဓာလဲပြုပြင်ရတယ်တဲ့ဝိပဿနာရှိတယ်ဝိပဿနာဆိုရုပ်နာခန္ဓာကိုသူတို့ကောင်းကြတယ်ပြုပြင်နေတာနာမ်ခန္ဓာမှာပြုပြင်လို့ရှင်လဲအပယ်လေးပါးကတက်เสียမမြင်ဂျုတ်ခန္ဓာမှာပြုပြင်လို့ရှင်ခန္ဓာတဲ့လက်ဓာတ်တောင်ဝဲတော့ပါပြီကျက်တည်းရှိတာမမြင်ဒီလိုမေ့ထားပါဒီလိုအတုပတွေတွန်းတွန်းမွေးမိတဲ့ရုပ်ခန္ဓာဒုတိယနေရာလိုလဲကြက်တည်းရှိသားမမြင်ကိလေသာမွေးမိသမနာခန္ဓာဒုတိယနေရာလိုကြည်စင်များသားမရှိသကားသုံးလုံးလေသဘောပေါက်တာနော်သကားသုံးလုံးလေနဲ့နဲ့တစ်ခါစိတ်စားပြီးကလာညံသက်ဝင်ထားအတုပတွေတွန်းတွန်းထွက်နေတဲ့ကိရုပ်ခန္ဓာနဲ့ဒုတိယနေရာလိုလဲကြက်တည်းရှိသားမမြင်ကိလေသာမွေးမိသမနာခန္ဓာနဲ့နဲ့တကွဒုတိယနေရာလိုလဲကြည်စင်များသားမရှိကိလေသာဆိုတာကမြင်သွားသေးတဲ့တရားပင်မသေးတဲ့တရားဆင်းရဲသေးတဲ့တရားလောင်ကျွမ်းတဲ့တရားသူတို့ကဝုံသိငုံညှုတ်မင်းပြည့်စုံပြည့်စည်တဲ့တရားနောက်ကရိုးရိုးလေးမဟုတ်ပြန်ဘူးနော်သူ့မှာဘာလဲဝတ်တယ်ဟုတ်လားဘုဆိုရကလုံလဲလိုက်နေတာဘာလိုက်နေလဲတပင်မမှုနဲ့လုံလဲလိုက်နေလိုက်စေတာဒီကိလေသာဟုတ်မြင်သွားမှုတွေနဲ့လုံလဲလိုက်စရာကိလေသာဟုတ်ဆင်းရဲမှုတွေနဲ့လုံလဲလိုက်စရာကိလေသာဟုတ်လောင်ကျွမ်းမှုတွေနဲ့လုံးလဲလိုက်တဲ့ကိလေသာကိုလောဘပြီးမလောင်မနဲ့ဘယ်သူပြည့်လွှတ်ရှာမလဲဘောဒုက္ခပြီးမလောင်မနဲ့ဘယ်သူဆဲဆိုတက်ဖြတ်ပွဲတွေဖြစ်မလဲဘောသူလုံးမိတာပါဒါမို့မိဝုံတော့လည်းခန္ဓာကြီးလိုသဘောပေါက်တာပါဖာမိတယ်လေကိလေသာမိတယ်ဘောမိဆက်တမိဆိုရှိသေးတယ်နော်ဟုတ်ကလားဒါပေမဲ့နှုတ်ကသူတော်ကဘုံသိကိုမြုပ်မင်းပြည့်စုံဖြည့်ကျက်တဲ့အလုပ်တွေနဲ့လုံးလဲလိုက်တဲ့ကိလေသာကိုခင်ဗျားတို့မဲ့ခင်အကျင့်မှာလွဲပြေးလောကီလို့မှန်တာတို့သည်ကိလေသာကြုံခံတဲ့လုပ်တွေကိလေသာဥသိတဲ့လုပ်တွေအဲ့ဒီလုပ်တွေလုပ်လေးလေးသူတော်ကဖြစ်ဖို့ဝေးလေးလေးကိလေသာဥသိတဲ့လုပ်တွေကိုခင်ဗျားတို့စောင့်ချလုပ်လေးလေးသူတော်ကဖြစ်ဖို့အလံဝေးလေးလေးမနှိစလေးလေးသလုံးမိထားပါအဲ့တော့ကိလေသာဥတွေရှိနေကြတော့ခင်ဗျားတို့လှုပ်ချင်တာလို့လှုပ်သမျှကာမဝုဒ်၄ကြီးတွေပဲသင်္ခါရလို့ကာမဝါကာမဝုဒ်ကမ္မဝတ္တအထုတ်လေးလေးဟောယုံနာခန္ဓာဆိုရဝိပါကောကိုရရလေးလေးဥနာတိခေါ်အောင်ရယုံနာခန္ဓာကိုဝိပါကဝုလို့ခေါ်တယ်ဝိပါကအကျိုးပေးဟုတ်ကလုံလဲလိုက်နေလားဝိပါကကအကျိုးပေးဟုတ်ကလုံလဲလိုက်နေလားကမ္မဝကမ္မကအမှုဟုတ်ကလုံလဲလိုက်နာဘာကိစ္စဘာမှုတင်လုံလဲလိုက်နေအိုမှုတွေနာမှုတွေသေမှုတွေကိလေသာကြောင့်ကတဲ့အမှုတွေအဲ့ဒီမှုတွေလုံလဲနေကမ္မဝကမ္မရဝိပါကောဆိုရုံဏခန္ဓာရုံဏခန္ဓာမှာဘာလဲဥနာသေးကြီးဥနာသေးလေးနဲ့လုံလည်တဲ့ဝိပါကောသင်္ကကြည်ံဂါတိမာမွေတဲ့သရမာအိုးတဲ့ဗျာတိမာနာရမရဏဟာသေးတဲ့နိဗ္ဗာန်မရောက်သေးရင်မွေးကြအောင်မှာမွေးပြီးရင်ဟိုအိုးမှာအိုးပြီးရင်နာအိုးမှာနာပြီးရင်ပေအိုးမှာပေပြီးရင်နိဗ္ဗာန်မရောက်သေးရင်မွေးအိုးမှာမွေးရင်ဟိုအိုးမှာအိုးပြီးရင်နာအိုးမှာနာပြီးရင်ပေအိုးမှာဘယ်တော့ဆုံးတော့မတယ်လေဒါလုံးလေလိုက်နေမနေဖရမပွင့်အိုလိုအိုလိုမစုံနားလိုမစုံသေးလိုမစုံမွေးလိုမစုံအိုလိုမစုံနားလိုမစုံသေးလိုမစုံမွေးလိုမစုံအိုလိုမစုံနားလိုမစုံသေးလိုမစုံဒါဖရမပွင့်ဒီတိုင်းဒီလမ်းကြီးသွားနေတာပေါ့ဒါလမ်းရိုးကြီးလို့ခေါ်သည်လမ်းဆိုးကြီးတို့လည်းခေါ်သည်လမ်းကျန်းကြီးတို့လည်းဆိုသည်လမ်းဟောင်းကြီးလည်းဆိုသည်ဖရပွင့်လို့ဒါဒီလမ်းရိုးရမလျှောက်သေးခြင်းတော့လို့ဒီအိုလားနားလားသေးလားလမ်းဆိုးကြီးရမလျှောက်သေးခြင်းတော့လို့လမ်းမှာပြကြည့်လို့ဖရားတွေပွင့်လာတာလမ်းမှာကဘယ်မှာမဲခင်ကျင်းခင်ဗျားအာထုတ်ကွင်းရနေရပါပြီဟုတ်ကလားမဲခင်ကျင်းတာမကျင်းတဲ့ဘာမှကဦးလမ်းနာလမ်းသေးလမ်းမဲ့ရှောက်လမ်းလို့မပြီးနိုင်ကြဘူးဘောဘုမောမနာမလို့နေပါရောက်ပို့ထွက်တဲ့မဲခင်ကျင်းမဲခင်လမ်းမှာမလျှောက်ချင်ပါဘူးစင်ဟုတ်ကလားအိုကျင်းသေးလို့နာကျင်းသေးလို့သေကျင်းသေးလို့
သေမဝေချင်းမလားယမသေးချင်းမလမ်းမှာမခင်ချင်းအာထုပါမတိုက်တော့မလားတိုက်တော့မလားအေးယုံနာခန္ဓာဝိပါကဝတရားကြီးဝိပါကကိုဥနာတွေဥနာတွေရှိမရှိအဲ့ဒီဥနာတွေကဘာသေးသာတန်တရာနဲ့အတိကပူကြပါဗလားမတိကြတာကဘာဝဘာဝိဒါရှင်လုတ်ချင်တယ်လို့လုတ်တယ်မဲ့သင်္ခါရသင်္ခါရကဘာဝသင်္ခါရပစ္စယခန္ဓာ၅ပါးခန္ဓာ၅ပါးဘာဝကိုယ်ခန္ဓာကိုယ်တော့မခင်ညာမလားခင်ညာမလားခင်နာကတဏ္ဍသာမခင်လားအကြည့်ရဲ့ခင်မလားအကြည့်ရဲ့ခင်နာဥပါဒံတို့အခင်လို့နဲ့ခန္ဓာဥပါဒံနဲ့ခန္ဓာဖျားရနာတို့ခန္ဓာမခင်လို့တဲ့ခန္ဓာအနုပါဒံနဲ့ခန္ဓာတလို့ခင်တဲ့ခန္ဓာယူလူအောင်တော့မကြသေးဘူးအပြောင်းတော့ကြရင်ကြပါလေလူအောင်တော့မကြသေးဘူးလူချင်းတူတူသူချင်းများတာဖြစ်သေးဘူးကုသိုလ်အကုသိုလ်မရှောင်တာမပြုကြမလားပြုကြမလားပြုတဲ့ကံမှာအဲတဏှာဥပါဒံကဘာဝဒါပေကံတော့မကျူးတတ်ကြတာဘာဝကံမဘောပစ္စယဇာတိပစ္စယဘာဝဟုတ်လားအဲ့ဒါကဘာသစ္စာသိကြဘူးကြပါဗလားမသိတာကဘာဝအလုတ်ချင်တယ်လို့လုတ်လည်းများသင်္ခါရသင်္ခါရကဘာဝအကျိုးပြခန္ဓာခန္ဓာကဘာဝမခင်ကြောင်းမလားခင်ကြမှာလားခင်နာကတဏှာအကြည့်ကြခင်နာဥပါဒံတဏှာဥပါဒံကဘာဝခင်နာတဏှာဥပါဒံအချုပ်ကဲဘာတွေထမြောက်ကြအောင်မလဲကံနေထမြောက်အဲ့ကံနေထမြောက်တော့ကဘာဝအဲဆုံးနိုင်ကြပါဦးမရလားဟိုအဲ့ဒါဝတ်လေတာလို့ခေါ်တယ်ခင်ဗျားတို့ကဟိုခွေးပင်လေးတော့ခွေးကြီးကနှိပ်လိုက်တော့လူတယောက်ကအမဒီခွေးကြီးမတရားလုပ်တယ်ဝင်ရဲတော့မှတ်ဟာဝတ်လေတာဟုတ်လားခင်ဗျားတို့ကတကယ်ဝတ်လေနေတာလိုအောင်မိထားပါအဲ့တော့တောင်းတော့ဘုဘွားတူတူနေတယ်နော်မြတ်ဖို့နေပါရရဘာလို့ကြီးတယ်တောင်းတော့တူတူလှုပ်နေတာကရှင်ရမကလဲနေပြီဘယ်တော့သာဆုံးတော့မရလဲလိုအောင်မိထားပါခန္ဓာဖြစ်ခြင်းကတန်တရာထဲမှာခန္ဓာဖြစ်ခြင်းအကောင့်တစ်ခုမှမရှိဘူးလိုအောင်မိထားပါမဖြစ်ဘူးတော့ကမရှိဘူးလို့ဆိုညာဘုမလဲဘူးတော့ဘွားတပွားမှမပါပဲကိုမဟုတ်ဘူးတော့ဘွားမပါမနာဘူးတော့ဘွားမပါမသိဘူးတော့ဘွားမပါကလုံးမိတ်ထားပါဒါမို့သူဂတိခန္ဓာဆိုညတော့လေဟုတ်လားခင်ဗျာရုပ်ခန္ဓာနာခန္ဓာရုပ်တည်းပစ္စည်းလားအတုပါနာတည်းပစ္စည်းအကိလေသာဒီရုပ်တည်းပစ္စည်းအဲ့တော့အတုပါတွေတွင်တွင်ထွက်ပြရုပ်ခန္ဓာနဲ့ဒုက္ခနေရာလဲကြက်တည်းရှိဒါမှမင်းကိလေသာမွေးမြေသွားနာခန္ဓာတဲ့ဒုက္ခဒုက္ခနေရာလဲကျေးဇူးများဒါမှရှိတော့ဖျားရမ်းနေမှာဘာဖြစ်လို့ဒီရုပ်နာခန္ဓာဒီရုပ်ခန္ဓာနာခန္ဓာဟုတ်လားဘာဖြစ်လို့စွန့်ပစ်တော်မူသွားကြလဲထင်တယ်လဲကြက်တရမေရုပ်ခန္ဓာယူနေရနေရတာညီငွေလုံးလို့ကျေးဇူးများကမေနာခါရဒုက္ခနေရလဲဆက်ဆုပ်လုံးလို့ဆက်ဆုပ်စီရရညီငွေရဝင်နဲ့ဟုတ်လားမြင်တော်မူကြလို့စွန့်ပယ်တော်မူသွားကြတာတို့ဒီခန္ဓာ၅ပါးကိုစွန့်ပယ်ကနည်းများသူတို့ကောင်းတဲ့ပျော်လိုက်ကြတာဆိုပဲတို့ရာဏဖြစ်တာနဲ့ရာဏဖြစ်တဲ့နေမှာဒီခန္ဓာကြီးစွန့်ဉဏ်စွန့်ခန္ဓာကိုဟိုစွန့်ဉဏ်တဲ့ညာအရင်ဆုံးပေါ်တယ်ဆိုပဲခမည်းတော်ကြွတယ်မြန်နိုးနေကြတာကိုတိလို့မြန်နိုးကြမသိလို့မလို့မြန်နိုးကြသလားမသိတာကမြန်နိုးတာကပြုစုယူရနေတာကအကျိုးတွေမှာကယုံနာခန္ဓာအတွင်သားကအိုသားစေတုကသစ္စာကြိုက်တယ်လို့ပြောနော်သရုံးမိထားပါအဲ့တော့ခမည်းတော်ဒီတဏတော်တော်ကောက်ကြည့်တယ်တဏဒါပေတဏကောက်ကြည့်တာမလို့ရိတ်စမ်းမြန်နေဗံရောက်ပါသွားလို့ဖရားလည်းမဟုတ်ဘူးလားဟုတ်တယ်တဏှာကောက်ရတာမိစားမိကြကြလို့သလိုမိထားပါဒီတခါရိစားမိကြပါတော့ရုပ်ခန္ဓာနဲ့မခွဲမခွာနေရတော့တက်တည်းရှိတယ်မမြင်ကိလေသာမွေးမြူသမှာနာခန္ဓာတဲ့တော့ကဒုက္ခနေရလဲကျေးဇူးများတယ်မရှိသလိုနားလဲထားပါအဲ့တော့သူတော်ကောင်းညာရေးမှာတော့ခင်ဗျအသုံးချပြကြပါလို့တိုက်တွန်းပါရစေသူဒီရုပ်နာခန္ဓာကြီးသည်သူတော်ကောင်းညာနဲ့အသုံးမချတော့လဲအပေပေးတင်းတဲ့ခန္ဓာအပေပေးတင်းစေတဲ့ခန္ဓာသမုခါတို့အသုံးမချတော့လဲဖေးတင်မယ်အသုံးချတယ်တော့လဲမဆေးအများရမယ်လုံးမိထားပါဒါကမသိတော့လဲဘေးပေါ့သိတော့လဲဆေးပေါ့ဒီသဘောလို့နားလဲထားပါနောက်တစ်ခါအပယ်လေးပါခန္ဓာလေးလာပြန်ပြီအပယ်လေးပါခန္ဓာကဘယ်သူအပယ်လေးပါရောက်ချင်ပါသလဲမြုပ်ချင်းများတော့လဲအပယ်လေးပုံကလည်းများလိုက်တာတွေစဉ်းစားကြည့်လားကိုတရားပါသူဂတိခန္ဓာလူခန္ဓာသူဂတိခန္ဓာကိုယုတ်ခန္ဓာထဲမှာမိတွဲ့နဲ့ပုံမောပေါ့အကောင်ပုံမောပေါ့အမျိုးပေါ်မှာ80အကောင်ကြီးဘောကမရင်မတွဲ့နိုင်အဲ့ဒါအပေဒီပုံငါတွေ
ငရဲတဲ့တရိသန်နဲ့ပိတ်ထားတဲ့သူရဲ့ကဲအပဲလေးပုံသားတွေတော့အရင်ကတွက်ပြပြီးပြီလေဟုတ်ပလားသူပတိ29ဘုံသားနဲ့အပဲလေးပုံသားတွေနှံ့ရှင်ကြီးလိုက်တာတဲ့ဟုတ်လားသူပတိဘုံသားကတယောက်အပဲလေးပုံသားတသိကြီးသူပတိဘုံသားကတယောက်အပဲလေးပုံသားကတသိကြီးသူပတိဘုံသားကတယောက်သူပတိဘုံသားတယောက်အပဲလေးပုံသားတသိကြီးဒီနေ့နှံ့ရှင်ကြီးလိုက်တာသူပတိ29ဘုံသားတဲ့အလင်းမြန်ကုန်သွားရောတဲ့အပဲလေးပုံသားတဲ့ပြန်အပုံတသိပုံလို့တဘုံတော်မလျော်သေးဘူးဆိုပဲဘယ်နဲ့လောက်ကြမလဲအပေရောက်အပေလေးပါအပေလေးပါဆိုတော့ဝင်ပေါက်တာကြီးရက်ထပ်ပေါက်မှာပါတဲ့နေရာကြောက်ပေါက်တာကြီးတက်ပေါက်မှာပါတဲ့နေရာမြုပ်ပေါက်တာကြီးပေါက်ပေါက်မှာပါတဲ့နေရာကြောက်ခဲရေကြကြောက်ခဲရေကြကြောက်ခဲလေးရေလေးကြတယ်မှာတောင်လေးကျွန်းလေးထွန်းလို့ရင်ပေါ်လာနိုင်ဖို့မျောလေးရရှိသေးတယ်ဒီသူခရီးဘွားလေးဆုံးရှုံးပြီးကြလားအပေလေးပါမှာကြောက်တယ်တက်ပြတက်လမ်းမမြင်တော့ဘူးကဘာပြက်မှာလွတ်တော့မှာဟာရီအသေးချင်းနန်းနာရှိလေရဲ့ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်အပယ်လေးပါရောက်ကြတဲ့တတ္တဝဟူသနာတို့သည်ရောက်ချင်လို့ပေါက်ရောက်ချင်လို့ရောက်ကြတဲ့ပုဂ္ဂိုလ်တွေဟုတ်ကြပါမရလားဟုတ်ပါဘူးဗျာဆိုတော့ဘာဖြစ်လို့အရောက်များနေကြပါလဲတဏှာကောက်ကြည့်တာအဲ့ဒါဘယ်လိုကောက်ကြည့်လဲခင်းနေဟုတ်ပလားခင်ဗျားတို့ကိုယ့်ကိုမခင်းကြဘူးလားတာမန်ခင်းလားအကြည့်ကျခင်းကြပါလားအဲဒါမှခင်းလို့နဲ့ခန္ဓာဥပါဒဏ်နဲ့ခန္ဓာဟုတ်လားတာမန်ခင်းတာကတဏှာအကြည့်ကျခင်းတာဥပါဒဏ်ဒါပေဥပါဒနာခန္ဓာလို့အမိဒါပါခင်လုံးတဲ့ခန္ဓာဒီလိုခင်လုံးတဲ့ခန္ဓာယူလူအောင်တော့မကြသဘောကုသိုလ်အကုသိုလ်မရှောင်တာမပြုကြမလားပြုကြမလားခင်ဗျားတို့စဉ်းစားကြည့်လေမိမူသားလေးတစ်ခွန်းသာပြောกว่าဟုတ်လားအဲ့တော့တင့်ကြပဲမဲ့မပြောကြမလားပြောကြမလားဟောဒီနေ့ငရဲကြလို့ဟုတ်လားတင့်ကြကြည့်တော့မူသားပြောရလို့မရင်မူသားကကုသိုလ်လားအကုသိုလ်လားအဘိဓုကျူပဲသူတိပြေမလားအပယ်လေးပဲကြမလားအေးဒါပြန်အဲ့လိုအပယ်လေးပါအကြခံမိုက်လုံးကြီးကိုမကောင်းဘူးဟုတ်ပလားဒါမှမဟုတ်ဒီခန္ဓာကိုအကြောင်းပြပေးကြလားအေးလင်းလားနဲ့ဆွဲကြသာသာလိုက်စင်းနဲ့ဆွဲကြမူသားမှာပါလင်္ကာမချောလဲပြောကြမူသားမှာပါလင်္ကာမချောလင်္ကာချောမချောတော့မဟုတ်အပယ်လေးပါတချောပါမှာပဲပြောကောပြောဘူးကြရလားပြောဘူးကြမှာပါခင်ဗျားတို့အမြတ်တော်ကြီးရောမှာကမောကြောင်ဆောင်းမလို့ရနေနော်မှန်မှန်ဖြေကြအမြတ်တော်ကြီးရောက်တော့တထေးမြတ်တွေ့တာကျွန်တော်ဘယ်လိုအလုပ်မဖြစ်ပေါ့အလုပ်ကိုင်းကဘယ်လိုပြက်နေပါပြီစီးပွားကဘယ်လိုကြနေပါပြီမောရဆောင်းတာနော်ဘာဖြစ်လို့မောရဆောင်းလဲအမြတ်တော်ကြီးမဆောင်းခြင်းလို့ဟုတ်ပလားဒီမှာလဲခင်ဗျားတို့အကောတွေပေါ်တော့မှဟုတ်ပလားမျိုးမနေကြနဲ့သလိုနာနားလည်တာပါခင်းနေတယ်လို့ခင်တဲ့ခန္ဓာယုတ်ခင်ဗျားတို့လူရောက်သူ့မကြသေးဘူးလူချင်းတူတူသူချင်းမျက်နှာဖြစ်သေးဘူးမူသားပံပါလင်္ကာမချောလဲပြောလိုက်မှာပဲဟုတ်ပလားစီးပါကစီးပါကရမယ်ဘာနှခုတာတိုက်တူးကြမှာဟာတွေပဲဒီလိုသဘောပေါက်ထားပါဒါမို့လိန်နာတွေကောက်တာတွေလူတာတွေရက်တာတွေမတရားမှုတွေများလာပြီများလာပြီဒါမို့လောကကြီးပြည့်စည်ကြောင်တရားတွေထုံကားလာတာဘောလောဘဤပစ္စည်းကြောင့်တရားတွေဆိုတာကဟုတ်လားဘာတွေလဲဆိုတော့ဝိသမလောဘတဲ့အတ္တမဘာဘတဲ့မိစ္ဆာဝါဒတဲ့ဒီတရားသုံးမှလောကတွေမှာထုံးကလဲလောကဤပစ္စည်းချင်းတန်လာပြီဝိသမလောဘကစဉ်းစားကြည့်ခင်ဗျားခေတ္တမှာကြားဘူးလေရိုက်စားရတယ်ဟုတ်လားအတုတွေသေဝါအတုတွေဟုတ်လားဆံအတုတွေကျုပ်အတုတွေအပါတုတွေနှဲရတုတွေမဟုတ်ဟိုသမီးမောင်မယုတ်သီးမောင်ကသာအော်ရင်တိုက်ဘူးမြင့်တိုင်မစားရတော့ဘူးအကုန်လုံးရောနှော်တွေပဲမပြရတဲ့ဆေးဆိုးပြီးသားအတုတွေပဲအကုန်လုံးအတုတွေစားနေတာခါဝိသမလောဘသမားတွေချိန်စင်လေတွေတောင်းစင်လေတွေအဲ့ဒါဝိသမလောဘတွေမှုသားမှာပါလင်လာမချော်တွေရိုက်စားတွေကောင်းသောကုံသွေးခြင်းဆိုတာကတစ်ဆယ်ချင်းလို့တရားများယူတာဒါကောင်းသောကုံသွေးခြင်းအပြစ်မရှိဘူးသို့သောခမည်းတော်တစ်ဆယ်ရင်းလို့တရားကလေးမြန်မာနဲ့ကျင့်တတ်ကြမှာလားတစ်ဆယ်ရင်းနဲ့တစ်ထောင်လို့ကျင့်ကြမှာလားအဲဝိသမလောဘတွေဟုတ်လားလိမ်မှုလည်းမခဲရင်ဘူးကော့ဖို့လည်းမခဲဘူးညှစ်ဖို့လည်းမခဲရင်ဘူးသို့မဟုတ်ခွင်တို့မဟုတ်ရောက်ခါတာကဂရိစကားတစ်လုံးတီးလို့ရှိရင်တပြားမှာအရင်နေမရှိရင်လှုပ်ရှားခိုင်သလိုရတယ်အခုမဟုတ်တော့ကြည့်ပါကိုယ်ကြောက်ထုတ်ကလေးထက်မပေးရတော့ဘူးလက်ဆွဲကမပေးရတော့ဘူးဒါလို့ဒီအဲ့တော့ဒါမို့ဆိုင်ကနဲ့ကပ္ပရမဆွဲချုပ်လူသွားတဲ့ပိုက်ဆံရင်လူသွားတဲ့ဝိသမလောဘတွေလောကကြီးမင်းမူလာပြီပျက်စီးလာပြီ
သူတို့နားလဲထားပါဒါမို့ဖုန်းလိုကလေးတော့ရိုက်စားသွားမကြဘူးနော်ခင်ဗျားတို့ခင်ကြီးကြပါဗါတဲ့ခရိုနီတဲ့ခရိုနီတော့ဘာလုပ်တဲ့လူတွေလဲဘယ်လိုလူသားသားတွေလဲအဲ့ဒါဝိသဘလောဘသမားတွေသူတို့နားလဲထားပါသူတို့ကြီးပွားလို့မကြီးပွားရင်တော့ဘယ်လိုဝိသဘလောဘသမားတွေသူတို့နားလဲထားပါမသိဘောပါဆိုသင်အပယ်သွားမဲ့ဇာလံခင်းနေကြတဲ့ဟာတွေနောက်တော့အာဓမရာကကြီးတန်းကြောက်စရာကောင်းလိုက်တာနော်ကြက်သိမ်းထားကြရတယ်တက်ငယ်မရိမှုတယ်တက်ငယ်မရိမှုတယ်မကြောက်မနာပါတယ်စေနေတမှာဖြစ်ရမှာတယ်အခုဖြစ်ကုန်ပြီစေနေတမှာမတော်မတဲ့တွေအကုန်ဖြစ်ရမှာတယ်အခုဖြစ်ကုန်ပြီစေနေတကျသားနဲ့အမိဟုတ်လားသမီးနဲ့အဖေမတော်မတဲ့တွေအကုန်ဖြစ်ကြမှာမမမမတွေအကုန်ဖြစ်ကြမှာစေနေတမှာဖြစ်ရမှာအခု84နှစ်နဲ့6လလောက်အသက်တန်းကျန်နေသေးတာဖြစ်နေပြီဖြစ်နေပြီအဲ့ဒါမရိယာကနင်းနေကြော်ကြော်ကလေးလေးကိုဟိုမတော်မတရားကျင့်လို့မှတတ်လိုက်တဲ့ကောင်အခုမသိဖြစ်ကျိုးခွင်းဆိုလဲခွင်းလဲခွင်းကျိုးခွင်းဆိုတတ်စီအမိန်ချလိုက်ပြီနဲ့နေသေးတယ်နော်ဆဲကပြန်တတ်တဲ့အဲ့ဒါအာရမရာဂအာရမရာဂလောကကြီးပြည့်စည်ဖို့တိုင်လာပြီခမရတို့လောကထဲမှာပုံသိကြမှာပေါ့ဘုန်းကြီးတို့ဘုန်းကြီးတို့ကသူရှောက်ငါရှောက်နေသိနေရသေးတာပဲဘုန်းကြီးကောက်ကုန်နေတာပါဒါမျိုးတွေဝါသနာမှာပါပါဘူးသို့တော့တရားဟောတဲ့ဘုန်းကြီးကဟိုတရားဟိုတကတရားဓမျိုးချောက်လဲဟိုတကမှဓမျိုးချောက်လဲနဲ့အကုန်သိနေတာခမည်းတော်သိလားဘုန်းကြီးလည်းသိနေတာပဲခမည်းတော်လေ့လာလို့ခမည်းတော်တို့လေ့လာလို့သိတော့ခမည်းတော်ရှောက်တယ်မသိနေရတာခမည်းတော်ဗသက်တယ်တော်တော်အားအားရကိုရှောက်နေကြတာနော်အဲ့ဒါအာရမရာဂနှက်ကမိသာဝါရကမ္ဘာလောကကြီးကမိသာဝါရတာဖုံးသွားလာပြီတောင်းကျမ်းလာပြီနေချဲလာပြီဘုရားပါတယ်တောက်ခံထားနိုင်မှာနော်အဲ့ဒါဘ ᱹ ရုတရားပြည့်ပြကိုတရားမပြည့်ရမယ်အခါကျူစားမယ်အခါဒီတရားစိုးကြီးတွေသုံးပါတယ်လောကထဲထုံးကားတာတော့မစီကားတဲ့အရာသုံးပါလဲစီကားလာပြီဗောယုံကနာတွေမစီကားကောင်းဘူးဆေးရုံစီကားနေမစီကားကောင်းဘူးတုတ်တန်တင်းကျိုင်းနေမစီကားကောင်းဘူးဟောစီကားနေပါပြီယုံကနာတွေသွားကြည့်ပါယုံကနာတွေသွားကြည့်ပါလူကောင်းတယောက်မှမရအကုန်လုံးတရားခံနေဖြစ်နေသလိုပဲနောက်ကြတာဆေးရုံဆေးကနေတွားကြည့်ပါကြားမတဲ့လူတယောက်မှမရှိတော့သလိုပဲနော်အဲ့တော့ဟိုဆေးကနဲ့လည်းအပြည့်ဆေးရုံနဲ့အပြည့်ကိုရီတာတွေမှပဲအကုန်ပြည့်ဒါမှမဟုတ်ဆေးရုံဆေးကနဲ့လည်းရိုက်စားတွေဘုန်းကြီးတို့ပါတဲ့မန္တလေးဆိုရင်တိမ်မပိုင်ငိမ့်မလာခဲ့နေတဲ့တိမ်မပိုင်ငိမ့်မလာခဲ့နေတဲ့နော်ပတ်မပိုင်နားမလာခဲ့နေတဲ့မန္တလာတော့ပြန်မလာဘူးဆိုပဲเออเอ้าวิธมะโลภะฤวิธมะโลภะฤดาวมันไม่สีกาอะไรอะอย่างฤเสยอุเสยกาเนี่ยไม่สีกากองมูยงกะนะฤไม่สีกากองมูตุตตันติญญะเนี่ยไม่สีกากองมูหมู่จีเลอะเตยอ่ะญาเลเลตงเกินะซาวอ่ะเลเลหมู่จีเลอะเตยอ่ะญาเลตงเกินะซาวอ่ะเลเลเออไม่สีกาอะไรอะตุมาสีกาล่ะฤอัตมะหุบล่ะดีโลกไก่ปัจจัยจองเตยอ่ะตุมาฤทุมาล่ะโลထုံကမှာဘုသူ့အကြောင်းပြုထုံကဒီခန္ဓာကြီးအကြောင်းပြုထုံကကိုယ့်ကိုချစ်ကြခင်ကြတော့ဟိုးတက်ကြခင်လေလေတက်ကြမတရားမှုတွေလုပ်လေလေတက်ကြခင်လေလေတက်ကြမတရားမှုတွေလုပ်လေလေလောကကြီးမပြည့်စုံခံနိုင်မှာလားဒီလိုသဘောပေါက်တာပါဒါမှဘုန်းကြီးတို့ကလေးတွေကရင်တော့မှလူဖြည့်ကတော့တဘုံတက်ကနဲ့တမျိုးရေဘုံရင်းကြီးတဲ့တဘုံဟုတ်ဘူးလားတမျိုးတောက်ကြတာတဘုံကောင်းတို့ကောင်းတို့ကောင်းတို့ကောင်းတဲ့သူတို့နဲ့ကြာလေသိုးလေသိုးလာတာအဲခင်ဗျားတို့လည်းအနာဂတ်ကာလမှာဒီမိုကရေစီတင်များရအောင်မှာတိုက်မိသားရမယ်လို့တိတ်မမျောလင်းကြနဲ့အဖြစ်သမားတွေကအစင်းသင်းဖြစ်နေတာကောင်းတဲ့ပုဂ္ဂိုလ်တွေဘယ်လိုပြီးကြိုးစားရွှေဆောင်မဲ့အဖြစ်သမားတွေအစင်းသင်းသူတို့ပေါက်ပေါက်တာပါဆုတ်ကကြီးကိုသူတို့နားလဲတာပါဒါခန္ဓာကိုခင်လုံးတို့သူတို့ပေါက်ပေါက်တာပါခင်တော့ခင်ဗျာအခုကိုမရှောင်တော့အပေလေးပါရောက်ကြမှာပေါ့တို့ခင်းတဲ့တလုံးဟာတော်ကြောက်ဖို့ပေါင်းတယ်နော်စီပွားဥစ္စာတွေခင်းလဲအပေလေးပါပဲဟုတ်ကလားတိတ်ချတတ်တော်ချင်းချင်းခင်းလဲအပေလေးပါပဲအဲ့လိုစဉ်းစားကြည့်တာဟိုဖျားလေတကကောသလမင်းရဲ့ပရောဟိတ်ဘုံတိုင်းတော်ရရဂရေလေးတလောက်မြေမြုပ်တဲ့ပြည်သူတွေခင်းပြတော့သေးတာခွေးဖြစ်တဲ့တော်ရရဘုံတိုင်းပရောဟိတ်ဘုံတိုင်းကလေးလေးတော့မြေမြေပြည်သူတွေခင်းမြောက်သေးတော့ခွေးဖြစ်တဲ့တပည့်ခဲတို့ဘာဖြစ်လို့ပြည်သူတွေရှားဖွေနေဘာဖြစ်လို့ရှားဖွေနေဘာဖြစ်ရှင်တို့
အမလေးခွေးပြောတော့မရှာကြပါနဲ့ဘုန်းကြီးဓမ္မစီဒီလေးလည်းထူကြပါဦးခွေးပြောတော့ခဲတော့မရှာကြနဲ့လေဓမ္မစီဒီထူခြင်းလို့ဆိုတော့မကောင်းမိဘူးလားအဲအဲ့ဒါကိုကြိုးစားကြပါအဲ့ဒါကတောရိယဘုံတိုင်းနော်နောက်တကလဲရတာရှင်မာပါရိဘုရားကိုယ်ကြီးငနှုတဲ့ခါကားတော့ဂရေလေးတော့မြေမြေပြည်တွေခင်းပြတော့ပြောတော့အဲ့ဘက်မှာကျွတ်ဖြစ်တဲ့ရှင်မဂ္ဂလာလောင်းကြီးကဂရေ30လောက်မြေမြေပြည်တွေခင်းပြတော့သေးတော့မွေးဖြစ်တဲ့ဒါပြည့်ခဲမွေးဖြစ်ခြင်းညာလို့ရှားဖွေနေကြသလားကျွတ်ဖြစ်ခြင်းညာလို့ရှားဖွေနေကြသလားခွေးဖြစ်ခြင်းညာလို့ရှားဖွေနေကြလေသလားပြောကြပါဦးပြောကြပါဦးဘယ်ကျိုးမျိုးကုန်လဲရှားဖွေနေဟောအဲ့ဒါကြအတန်တိုးသွားတယ်နော်ရေးရမဖြစ်ရကြဘူးနော်မတော်ဟုတ်လူနေရာမှာသို့လို့နဲ့တူရနော်နောက်တခါဟိုပါလေးခင်ပြတော့သေးသွားတယ်ဒကမသေးတော့ခွေးဖြစ်တဲ့ပါလေးခင်ပြတော့သေးသွားတယ်ဒကမပါလေးပြန်လာမယ်လမ်းမှာခွေးဖြစ်တဲ့ဒကမကြီးတို့ပါလေးတွေမခင်ကြဘူးလားဘာဖြစ်ကြတော့ခင်အာအော်ရရရနော်နောက်တကမကြီးတဲ့မှလင်ကိုသက်လေးသက်တန်းအောင်မင်းဆိုတဲ့ကဒကမကိုခင်းပြတ်သေးသွားတယ်ဒကာသေးတော့ခွေးဖြစ်တဲ့ဒကမကိုခင်းပြတ်သေးသွားတယ်ဒကာသေးတော့ခွေးဖြစ်တဲ့ဒကာကြီးတွေဒကာကြီးတွေဒကမကြီးတွေမခင်းကြဘူးလားအမေမဘိုက်ဘိုက်ကြောဆိုးလေးခါလေးမနော်ရှင်တရားပေါ်တဲ့တော့ဘာဖြစ်ခဲ့လဲတန်းပြတ်တယ်ไผ่เสลิกาลิเน่โตคินเดลุงมาตอกผู้กองเน่ขานาคินโตขานาอะเดหุบล่ะออกุติปิ่กะโลอเปลิบุซีวาเนราตะลุซะบะปอกทาบาดำโมคินเดลุงมาตอกผู้กองเน่หุบล่ะดำโมเคมาโตคินละบาเนยี้ละขาวุเนยี้ละบ่คุ้ยละบาเนยี้ละอะติมุ้งนี่โตละยาบาเวตงเคยติขานาจี้ติจีดาခင်နာတယ်ပဲလေးပါလူကျင်နာတယ်ဦးနာသေးလူကျင်နာတယ်ဦးနာသေးလူတင်နာတယ်ဖြောက်လိုက်တော့လူလူစည်းတဲ့နာသေးတယ်ခင်ဗျသေကြနေကြမှာဦးနာသေးလူကျင်တယ်ဦးနာသေးခင်တော့လည်းအပဲလေးပါတို့ခင်လို့လည်းမကောင်းတဲ့ခန္ဓာဘာဖြစ်လို့ခင်လို့မကောင်းအပဲလေးပါရောက်လို့လူကျင်လို့လည်းမတော်ဘာဖြစ်လို့မတော်ဥနာသေးကြတွေ့လာတွေ့ရလုံးလို့ဥပိနာပေသေးသေးတဲ့ဂျင်းဆိုင်ရလုံးလို့လူကျင်ဉာဏ်နဲ့ဥနာသေးခင်ဉာဏ်တော့လည်းအပဲလေးပါခင်ဉာဏ်တော့လည်းအပဲလေးပါသူတို့ကပေါက်ထားပါဒါပေခင်ဒီခန္ဓာကြီးဒီခင်ဖို့လည်းမကောင်းတဲ့ခန္ဓာလူကျင်လို့လည်းမသိတော့တဲ့ခန္ဓာသဘောပေါက်ပါစေဘာဖြစ်လို့ခင်လို့မကောင်းအပဲလေးပါရောက်လုံးလို့ဘာဖြစ်လို့လူကျင်လို့မတော်ဥနာတိတွေ့ရလုံးလို့တူတူကောင်းတရားတူတူကောင်းကခန္ဓာမခင်တဲ့လို့အားထုတ်တာတူတူကောင်းတရားခန္ဓာမခင်တဲ့လို့အထမြောင်ကအပေလေးပါးကသေခံရှင်ကပြကြပေးပါဘောခန္ဓာမလို့ချင်းမဥနာတိလို့ကြဥနာတိလို့ကနေပေါင်းတော့ရောက်ကြပေးမှာဘောတဲ့ဝိပဿနာခန္ဓာမခင်တဲ့လို့အားထုတ်ရဝိပဿနာတမြဲပဲတဆင့်တက်တော့ခန္ဓာမလို့ချင်းတဲ့ညာဘောအားထုတ်ရဝိပဿနာခန္ဓာမခင်တဲ့ညာပိုက်သွားရင်အပေလေးပါးပေးအောင်အသိအရမှာဘောခန္ဓာမလို့ကျတဲ့ညာကိမ့်သွားရင်ဥနာတိလို့ရနေပါတော့ကရောက်ကြမှာပေါ့ခုတော့ခင်ဗျားတို့အပယ်လေးပါဘာဖြစ်လို့မြေသားလို့မလို့သိခင်လို့မှမောရကြသေးပဲကိုဥနာတိဘာဖြစ်လို့တွေ့နေလူကျင်တဲ့ဆန္ဒလည်းပြင်းပြနေကြသေးတာကိုလူဥနာတိကခဏမလို့ရနတ်ဥနာတိကလူကျင်ကြမှာပဲနတ်ဥနာတိကဗြဟ္မာသေးကဗြဟ္မာဥနာတိပို့လူကျင်ကြမှာပဲဒီလိုပေါ့ပေါ့ဒါပါဘယ်ဥနာတိကဘယ်ဖျားမှမရှိကျဘူးဘယ်ဘယ်မှာမရှိကြတဲ့ဦးနာသေးဘာလို့ကျင်းတာရှိတယ်လဲဆန်းပုဂ္ဂိုလ်တွေတောင်းသွားတာလူဦးနာသေးနတ်ဦးနာသေးဘယ်ဦးနာသေးလို့ကျင်းဘုရားစုအမေဒါကဘုရားပရမတ်လို့ပြောနေတော့နော်ကဲလူခန္ဓာကမြေဦးနဲ့ဒုသရေနတ်ခန္ဓာကရွှေဦးနဲ့ဒုသရေမြေဦးနဲ့ရွှေဘယ်ဟာလို့ကျင်းဘုရားစုဘုရားစုအမေမူသားဖြစ်နေမယ်နော်ခင်ဗျားတို့မူသားခင်ဗျားတို့ရွှေဦးနဲ့မျိုးဘယ်ဟာလို့ရင်အမှန်ပြောပါအဲရွှေဦးမလို့ရင်လည်းဘယ်မှာတို့ဖြစ်ပြီးလာလူကြပါလားနားတို့မပတ်မထားကြဘဲနဲ့လေပါပြေလာလေးခံနဲ့ဆွဲထားကြပန်းထားကြ
အမလေးအံ့ဩတရားတွေနော်ဒါခန္ဓာပြစ်ကအဲ့လိုတော့မြင်ထားမှာဒီခန္ဓာကြီးသည်လူကျင်လို့လဲဥနာသေးတွေ့ရတာပဲခင်းနေတဲ့အပယ်လေးတော့တက်စရာမရှိဘူးပဲဒါပေမဲ့ငါတို့တွေအနမတက်ကတန်ခါနာမှာဘောခန္ဓာမျိုးစုံကျင်လေခဲ့တယ်နော်အပယ်လေးပါမှာအမြင့်နဲ့အင်္ဂါသဘောအနေကြခဲ့ဒါသည်ဘာကြောင့်မို့ခင်းလို့ကဲ့သို့သူလိုပေါ်ပေါက်တာပါမဖြစ်ဘူးတဲ့ဘောမရှိဘူးလို့ဆိုထားတယ်နော်ဥနာသေးတဲ့ဘောမှာမလို့ဘူးဘာကြောင့်မို့ဥနာသေးမလို့ဘူးလူကျင်တဲ့အာသာလည်းမပြေခကြလို့ခင်းတဲ့တဏ္ဍလည်းမလျော့ခကြလို့သလိုမိထားပါတဲ့ဝိပဿနာဝိပဿနာတို့ခမတို့ကခန္ဓာမလူခြင်းညာခန္ဓာမခင်းတဲ့လို့အာထောတာဝိပဿနာမခင်းတဲ့ညာပိုက်သွားတော့အပေလေးပါးပဲဆင်းရဲမှာပေါ့မလူခြင်းညာပိုက်သွားတဲ့အခါဥနာတိတို့ကြနိဗ္ဗာန်တော့ကရောက်ကြမှာပေါ့ရှင်းရောရှင်းကြလားအဲဒါပြခါတို့ဒီမှာခြုံလိုက်ပြီဟုတ်လားမသိလို့လိုခြင်းလိုခြင်းလို့အာတို့လိုရတာဥနာသေးနောက်တခါမသိလို့ခင်ခင်လို့အာတို့တော့ခင်လို့အာတို့ရတော့အပဲလေးပါမြင်ကြပါလားဒါပေသူဂတိခန္ဓာကဥနာသေးမသိတာကလိုခြင်းတာကရအောင်ကြိုးစားတာကကုသိုလ်သင်္ခါရအကျိုးတွေကဥနာသေးလူတွေနဲ့တခြားလိုက်တော့ဥနာသေးအပေလေးပါခန္ဓာကဘာသေးစားမသိကြတာကခင်တာကကုသိုလ်အကုသိုလ်မရှောင်းနှံပြကြတာကအပုံညာပိသင်္ခါရအကျိုးတွေကအပေလေးလုံးသားတဲ့ခန္ဓာသဘောကပေါက်ကြလားဒါအဝိဇ္ဇာရဲ့တဏှာဥပါဒါကပါပြီးသားအဝိဇ္ဇာဆိုရင်တဏှာဥပါဒါကပါပြီးသားချုပ်ထားလို့ခဲ့အင်္ဂါအင်္ဂါ12ပါးနဲ့ပြောလို့ချုပ်ထားလို့အဝိဇ္ဇာတဏှာဥပါဒါကပါပြီးသားသင်္ခါရကကာမဘဝကပါပြီးသားလုံးမိထားပါတပည့်မေဦးလေးတပည့်ခန္ဓာငါးပါးယုံနာတသည်တရားပြမကဖန်ဆင်းလာအဝိဇ္ဇာသင်္ခါရအဖြစ်သေးတယ်လားခန္ဓာငါးပါးယုံနာတသည်တကုရှင်တွေကဖန်ဆင်းလာအဝိဇ္ဇာသင်္ခါရအဖြစ်သေးတယ်လားခန္ဓာငါးပါးယုံနာတသည်အလိုလိုပေါ်လာပါလားအဝိဇ္ဇာသင်္ခါရအဖြစ်သေးတယ်လားခန္ဓာငါးပါးယုံနာတရားဖြစ်သေးလက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာလို့ဖြစ်စေတယ်လက်တဲ့အကြောင်းမှပါလေဒီခန္ဓာဖြစ်သောအမှန်မြင်တော့ဗာစင်ပါလေဝိသိကိသာသင်းဒီတန်ပြသင်းဒီဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်တဲ့သည်ငါသူတော်တွေလားခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်တဲ့ယောက်ျားမိန်းမတွေလားခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်တဲ့ပုဂ္ဂိုလ်ဘက်တော်တွေလားခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်တဲ့ခန္ဓာငါးပါးယုံနာတဲ့မှာယောက်ျားမိန်းမပုဂ္ဂိုလ်တတော်ငါသူတော်ဘာပါသလားခန္ဓာဖြစ်တဲ့ဘာပုဂ္ဂိုလ်တတ္တဝါယောက်ျားမင်းမငါသူတို့ဘာမပါတာဘောက်ကြတာဘာတိတိပြောခန္ဓာဖြစ်ကြောင်းညာရှင်းလားဘာစင်ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြတဲ့ပဋိစ္စသမုပ္ပါနားလေရဒါသည်ဘာပြောရဲဘာစင်နေပါလေတက်ခါရီလက်ပြုတ်တဲ့ဝိသိကိလက်သင်သည်ဒါအထုလို့ပြောတာသိမှုနဲ့ပြုတ်သလားသိမှုနဲ့ပြုတ်တော့သုလာတော်တပံသိမှုနဲ့ပြုတ်တော့အဲ့သုလာတော်တပံညာအချိန်ခံပြီးတော့မှခန္ဓာရဲ့ညာသွင်းလို့ရှိပွားနေပါခန္ဓာရဲ့ညံညာနဲ့ရှိပါတယ်ခန္ဓာသာဇာတိကဇာတိမှမဝင်ဇရမမဝင်ရဘေးဘူးလားဇာတိမှမနာရဘေးဘူးလားမရဏမှလာမလို့ဘေးဘူးလားတက်မွေးတာကဇာတိနေတာကဇရာပြာတိတေးတာကသုတိတဘောတခန္ဓာပြည့်ကြောပါဆိုရင်မွေးတယ်နေတယ်တေးတယ်မပြောတတ်ကြသေးဘူးနော်တဘောတခန္ဓာပြည့်ကြောပါဆိုရင်မွေးတယ်နေတယ်တေးတယ်တခဏခန္ဓာပြည့်ကြောပါဆိုရင်ဥပတိပင်ဖြစ်ဒီတဲ့ပဲသို့တော်နေဝမရသေးဘဝသေးကြပြီသားနေဘဝမရသေးဘဝတော့သေးကြပြီသားပဲဒါမွေးလာရင်သေးရမှာပဲဖြစ်လာရင်ပြရမှာပဲဒီခန္ဓာထဲမှာဘယ်လက္ခဏာတွေရှိဖြစ်ပြလက္ခဏာတွေရှိဒါကိုတရားရှာခန္ဓာမှာတွေ့ခန္ဓာထဲမှာဘာတရားတွေရှိတွေ့ရှုရမှာရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြရှုရမှာတော့တွေ့ရမှာတော့ဘယ်သူဖြစ်တဲ့ခန္ဓာရဲ့ဖြစ်ပြဒီကခန္ဓာတော့ခန္ဓာပြောနေဖြစ်ပြရှုတဲ့ညာကမဲ့ဖြစ်ပြကဘာသစ္စာရှုတဲ့ညာကဘာသစ္စာအမှန်ကိုမြင်တော့အမှစင်နေဘူးလားအမှစင်တာအဝိဇ္ဇာချုပ်မချုပ်အပြစ်ကအမှန်မြင်တဲ့ညာကဘယ်အပြစ်မျိုးကိုလိုချင်မှလည်းမလိုချင်တဲ့လိုချင်တဲ့လောဘတဏှာချုပ်မချုပ်အဝိဇ္ဇာတဏှာချုပ်မလို့တော့ဘာသစ္စာသိနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမှုတဲ့သစ္စာတဲ့အကျိုးပြီးဥနာတရေတွေ့စားရှုရမှာလားသူတို့ဘာပေါက်တာပါဒီမဲ့ခင်၅ပါးညံကိုမိသိမတော့တာပါတော့အောင်မိတာပါသူခဲတို့ဒိဋ္ဌိနဲ့ဝိသိကိစ္စကိုအတိနဲ့ဖဲခွာတော့ငါသူလာတော့တာပါ
Kanada yang tu itu kita lihat siapa kita ni ni, ada mungkin apa wanita macam ni ni lah, mesti macam tu, dapat asing ada dua bi, kalau macam apa, di ni ni lihat wanita macam ni ada di, jodoh wadah dan ziwi abad dan udah ya bayang, ikan ziwi dan dia abad dan udah ya bayang, pihpih ni pihpih macam ni bawa, dia ada si dia di, pihpih ni yang jom ni nak amam ni ni yang ni dia. Daya dana dasi atau desa dana dasi atau lokal juga kaum yang dari ni ada bawa ramai kundi. Terus bapa kata, di ni umi di mana dua orang lupa di. Jadi sudah dua orang yang yakin kakak lalu macam apa? Dua orang buat abe lima abe sehi abe rabe. Di umi di mana dua orang yang wanita kena mesuain, bawa ni ada kawan ni ada abe melati ni. Tapi dalam amak hanya si ni. Ada no narasra di ni aku sama. Di benda tu ni dah kahani aku lu, apa sahaja dia tu yang mabo. Tapi ada non ada, kuku aku yang la, tsha aku mana, megin yang aku mana, megin yang la, lulu bermana, pipi ni mabo mana, air pipi apa macam? Kena jadi betul ni, adun ni, adun ni yang, adun ni dah kahani yang ada juga, pipi ni ubah mana, pipi bawi, tapi aku bawa jawab la, jadi kalau pihak guru ni ya, di dalam ni atuh sejenis lu. Asuma dulu, amu cantah kerawu, tanah lu kau di. Di ni mana game ni? Di ni mana luar ni macam tambu? Tu bunga aji mahu pi dalam piak gurame asuma rasulasi. Bungsi kanji mana macam tanah tu be? Bunga kame bunga lala mana macam tambu tu be? Terus apa bau apa? Di ni ni mana kuda na? Kau mana jual ni bawa ni? Ada di jalan cuci ni ni ada cangkang ciri. Di ni ni tu cakap wan makin ni dek niang ah, dan ni bang ayam bumi niang, abel riba biasa ini dia dek niang, buat bang tu mana abel riba biasa amak hanya beli dek niang, beli yang amru nanti amel le, macam ni aru melu, sama kuju kusiwa sepi dek lu, di logo melu bawa ni tu yang kalau logo china logo logo ni ada, temu dia tu sepi dek logo dia ber, ujang ni najang ni dijang ni dia ber. Tapi ujian najis dijen kira malu ne, mungkin menajis mungkin atuh bah, mendaik dua malah, daik dua malah. Tiap makan apa makan apa ni, pih pih cuci dengan apa, pih pih apa bade sa, cuci dengan apa bade sa. Oh iya jodoh najis dedi dia dini apa bade sa. Nada abel iba unah dulu na uzah gue maga, hari bini matur bambu ru, ni mau biar ni lor bade sa. Siapa siapa lah, bade sa lewat dia lo, kalau ni apa ni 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 benda doja bangun tu.